ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်15ရက်တလ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောမဟာတာရောပမသုတ်တံအမှတ်နှစ်တရားတော်တာရောပမသုတ်ဘုရားကျမ်းပါတွေကပြီးတယ်မိတော်ကျမ်းတယ်အဲ့ဒါတာရောပမသုတ်တယ်မပြီးသေးလို့ပြန်ပြီးဆက်ရမယ်ဒီတာရောပမသုတ်ကိုဘုရားရှင်ကရမရှိရည်သူအကြောင်းပြုပြီးဟောပါလိမ့်မလဲလို့ဘုရားထုတ်ဒီတော့ကိုအကြောင်းပြုပြီးဟောပြီးလို့ဝါရမတွေကမှတ်ထားနော်ဒါရောဓမသုတ်ဆိုတာ၅ရက်ပြနော်၅ရက်က3နံပါတ်ကအတိုင်းဆက်2နံပါတ်က3နံပါတ်က4နံပါတ်က5နံပါတ်က2ဆိုတော့5မျိုးပြပြီးတော့ကဒီရောကသူဟာတဏှာပုဂ္ဂိုလ်လို့တော့ဓမ္မတွေကမောင်းနေတယ်သူပုဂ္ဂိုလ်လို့သုံးတဲ့ချက်ချက်နော်ဒီပုဂ္ဂိုလ်ဖြစ်ပြီးတော့ဘာလို့ဆက်လိုက်တဲ့အခါမှာဓမ္မတွေတဲ့သိကမညံ့ပါဘူးသမထတွေအားထုတ်လိုက်တာအဘိညာဉ်နဲ့တော့ရပါတယ်။ဘာလို့ပြန်မျိုးဆိုတဲ့ဘုရားပန်ကြောင့်ရတယ်လို့မှတ်ရမယ်။ဘာလို့ပြန်မျိုးဆိုတဲ့ဘုရားပန်ကြောင့်ဒေရတိကားလို့ဆိုလို့ရှိရင်ပြည့်စုံတဲ့ပုဂ္ဂိုလ်ဒုတိယဆက်ဘုရားသူဒီမန္တပုရိကာလလာတာကဘာလို့ဉာဏ်မျိုးဆိုပြီးကြတာလဲတော့သူတကောကိုသူအမှန်တန်ဆင်ကြည့်ပြီးကြတာဘဝလုံးဆန်တဲ့စိတ်ဥပ္ပါကြောင့်မန္တလာပြီအဲ့ဒါကဓမ္မတွေကပြောထားသမထဘယ်တဲ့တဏမာနဒိဋ္ဌိမတတ်နိုင်ဘူးဆိုတော့သင်ကြားကြတယ်ဒီကောင်းကြံမျိုးဆိုတော့ဘဝနဲ့ဇံရတဲ့ပုဂ္ဂိုလ်ကိုဘုရားကိုသင်နာတဲ့ကောင်းကြံမျိုးဆိုတဲ့ကြည့်တဲ့ပုဂ္ဂိုလ်ဒုတိယပဲဆိုပြီးတော့သူ့ဟာကိုဝင်နေတဲ့မာနဝေဒနာကြီးကြောက်ရောက်ပြီးကြတာလာတော့ဒီပုဂ္ဂိုလ်ကိုသင်ကြည့်ပြီးကြတာနေတဲ့ဖြစ်ပေါ်ပေါက်လာတဲ့ကူကဘောရမတွေကသံဃာဝါထုတ်ရသမထခရီးပေါက်ပါရတာနဲ့မာနမပြုတ်ပါလားဆိုတော့ပေါ်လာကြပေါ်လာတော့သမထနည်းနည်းမှကြည့်လို့သာကိုအမြင့်ပြမနိုင်တဲ့တရားပဲလို့ဆိုလိုက်ကြမြင့်ပြမနိုင်တဲ့တရားပဲဆိုတော့ဒီဆိုရမှတ်ကြတော့ဘာကြောင့်ဒေရတိနောက်ဆုံးပြီးဇတ်ပန်းလို့ရှိရင်ဝိဇိရောက်တယ်ဆိုတာဟာသမထမြောက်လိုက်တာနဲ့မြောက်ပြီးကြသွားတဲ့ဆိုကြနာတယ်လို့ဆိုရနော်အဲ့တော့သမထတွေကသိသက်ဆိုကောင်းပါလားဆိုတာခင်ဗျားတို့ဆင်ကြပါနဲ့အဲ့တော့ဒီလိုရကိုဒီကောင်းဉာဏ်မျိုးဆိုပြီးကြလာနေတော့ဘာနာဒီဘယ်လိုဆိုနေဘူးဘာမှမလုပ်ဘုရားဆိုတာမင်းမရှိရင်ဆိုဘူးဆိုပြီးကြလာအပန်းလုံးဆိုတဲ့ခါကျတော့ဇောသမင်းသားတွေနဲ့တွားပြီးကြလာပေါင်းပြီးဘုရားရဲ့အာယုံကဘုရားရဲ့လူချင်းတွေလည်းရတဲ့သက်တမ်းတော့မာနကမြင့်တော့အဲ့ဒီဘက်ကိုတွားပြီးဆောင်းရလို့ရှင်နေကြမှာပဲဆိုပြီးဆောင်းလိုက်ဘုရားကဆောင်းတဲ့ခါကျတော့ရှင်သမင်းကဒီရင်ဆိုရင်ဒီနဲ့တွားပြီးဆောင်းနေဘုရားဆောင်းနေတာတွားပြီးကြလာတကယ်ကြီးပဲဒီနဲ့ပြပြီးကြလာမှဆောင်းတော့တကယ်ကြီးပဲကိုပဲနေတခါတော့သူပြောတဲ့စကားမှန်ပါတယ်လို့ဇာတာကလေးကလာတာမြင်လိုက်ရင်တကောနဲ့လာတာမြင်လိုက်ရင်ပဲယုံကြည်မှုကကြီးကျယ်တော့ဘုံယုံကြီးကျယ်သွားတာဘာလို့ကြီးကျယ်သွားတာလဲဆိုတော့ဘုံယုံတကောလို့မြင်လိုက်လို့ဘုံယုံလို့မြင်လိုက်လို့ကြီးကျယ်ခန္ဓာပြီးကြတာသွားတယ်လို့ဓမ္မတွေကသတ်တာနော်အဲ့ဒီဘုံယုံတွေကိုဒီကြောကနာတဲ့ဇံဒီဒီပြောတဲ့ဆိုတာဟုတ်ပါပဲလို့ဘောရမတွေဇာတကူရဲ့ယူတယ်။ဒါတော့ဇာတိတွေရောက်ပြီးတော့စဉ်းစားအဘိညာဉ်ကိုဒီခါတကယ်ကြရတာတွေပြတ်ကြမယ်ဆိုရင်ဘောရမတွေသူပြောတဲ့ဇာယုံမိနာကပေါက်ပဲကသူကဆုံးတဲ့ဇာ
Lúc làm nhà con làm gì chơi được với cái này chơi được nó bây giờ là cái chuyện tôi vẫn là cái nó mới chậm này. Nó cái là vì nói cho với người gì là người hỗ trợ rồi là gì đó luôn này rồi cái mặt thành sao. Ở đây ra rồi là nó nghĩ nó ngay là nó ngay là con người chỉ là nó ngay là rồi chuyện nó là con mình khai ra thì chịu sự bị chia rồi. Rồi là tôi biết là hậu vệ thằng ai rồi chỉ là tôi biết là hậu vệ thằng ai sự bị cái là yêu thương đâu là yêu thương rồi tôi ra phát về trong chăm mà về ngay đó phải là tôi làm chăm mà về sự bị rồi tại mình nó lại cái thằng mà chỉ mà nó cũng có cái cái chuyện này không đâu là phải là cái này bây giờ nó phát cái này bây giờ nó cái mà đâu là phải là phát cái này sự bị Bây giờ cái trong cái này cái gì mà nhà nó ở đây, giờ là tôi cũng sẽ có dùng gì chỉ về rồi sẽ là cái bố sẽ trả lại cả. Ở đây mà bảo này là bố chắc sẽ vào là, bố thì chắc sẽ không vào là cái đó mà đúng. Bố nó là đây đó, vậy thì tôi rằng cái mấy ông này, ra ra cái gì. Tôi nhớ là người mà nó chỉ tôi đi mà chỉ mà chỉ tôi làm bao nhiêu gì đấy cái đó là gì còn cái đó bên nào rồi đi chơi như thế đó là phải chơi mà chỉ là chơi vào gì đấy mà mà gì đó là cái bên tôi chơi là mà này tôi có gì đấy luôn tôi có năng lượng gì đó là ra ra cái là những cái đấy phải chơi được chứ mà thì chỉ cho ra mà sẽ là cái vô tư sinh trưởng thì bây giờ bao nhiêu sự lệ ra rằng vô tư giáo dục mà được vào nó thế là cái không như vậy rồi vậy cả vô ý rồi là mong mai gì cố là mong mai gì mà cố là vậy đấy rồi là mong mai gì đấy cố là mong mai gì đấy There are other things that people do the world that listen. Rather than my that go to the book of Jerez, among you know, my so many of the ten, there are on the election that do the world to my mother. Rather than my mouth. Rather than jar the mamma said, right, go to the book. I never read my year than a young book, young together, hope you get the Sunday said, and I thought that was correct. In the can we do that and go. The father, my dear, a town now, which was he said, with the other with him. We have got laws of my to that. But we try like that, they are the money, people call. Madame, they are we try like that, and made a good work. As I said that, but we try like that, and the reason the reason you know, we get that money very later. However, and never a year of the book, never lie, and never a year of the book, never lie. That's another matter. Manila is a you by there. You will do Manila, Matopana, Manila, Togo, Siam, Geography. You will do that Lara, so that you don't fire. Para was there, John, you heard I will find some. Three John, you heard there are John, you heard it. There are my two words to nature, there are with the young. There are the words in the book of Pierre, a man, and never my ear there, when you know. There are only near young, so that I have the idea. But the nature is young. The girl nature there, the girl young people make it. Nature, the girl nature that they got you that. The girl young people among hundreds of stars change up, how that will learn me that I said that. About that, every other kind of common is the young dog.
အဲ့တော့မနေ့ကဟောတဲ့တရားပြန်ပြီးစဉ်းစားကြဘာမရွေးတတ်တယ်နဲ့ဤကဲ့သို့အဖြစ်ဆိုးတွေကျုံရရတယ်လို့ခင်ဗျားတို့လည်းမရွေးတိုင်းဒီတော့ပါမယ်မရွေးတိုင်းဟောအောင်နဲ့ဆိုကြဒီတော့ပါမယ်ဆိုတော့ဓမ္မတွေရင်းပြီလားအများတွေကလည်းတကယ်ရှိတဲ့ပုဂ္ဂိုလ်ပြောတယ်ဆိုရင်ဒီတကောကနဲ့တော်တော်ရှိတယ်ကိုလားလက်ကြည့်တကောလားလက်ပုဂ္ဂိုလ်ကိုလားလို့မသိဘူးတကယ်ဆိုရင်လက်ပုဂ္ဂိုလ်ပဲအမှန်ကြီးပဲလို့ယူလိုက်လို့ရှိရင်လည်းမပါဘူးလားမှားပါဘူးဒါကြတော့အနှစ်တော့အနှစ်ငါကိုအတားတို့အသားတို့မပွဲတဲ့ပုဂ္ဂိုလ်တွေမိမိပါဝင်မဖြစ်ဘူးဒါကြောင့်သာသနာ့ရင်ကျုံတဲ့အခါဘုရားရှင်ကိုရမကြည့်သည်အနှစ်သာရရိုးဖို့ဝတ္ထုကိုဥဒ္ဒင်ကြီးတို့ဟောစဉ်ဟောစဉ်ဘုရားလက်ဆက်ကတောင်မှအနှစ်သာရမရိုးကြလို့ဒီမြောက်မှာကောင်းကောင်းကြီးပဲလို့ရောက်သွားတာအသင်ရှားဖြစ်ပြီးဒီကာရနေတော့ဘုရားမရှိသေးတော့ဒီတရားမျိုးကသိရည်ကြည့်ပါမကြည့်ဘူးလားဘုရားမောင်ကြည့်ကြည့်ပါဘုရားမရှိသေးတော့ဘုရားရှိတုန်းကတောင်မှဒီတရားကိုသူတို့အကြောင်းပြုခံပြီးဒီကာလဟဲ့တကောနှိမ့်ဆက်တာတကောယုံကြည်မှုနှိမ့်ဆက်တာဆိုတာနှစ်သာရမရိုးတဲ့လူသိရကြတာဆိုတော့သူတို့အကြောင်းခံပြီးဒီကာလဒီငါးမျိုးပေါ်လာတာဘယ်ကြီးရင်းနေတာရှင်းရတာဘာမျိုးဒါဖြင့်ဘယ်တော့မှတော့ဒီကြောင်းကိုကြောက်ဒီမျိုးမှုတာမလာဘူးလားဒီမျိုးတန်တော့လေဇာကကလေဒီမျိုးမှုတန်တော့ဘုရကလည်းဒီလက်ကပကားကိုကြောင်းခံပြီးဒီလေဘုရားစုကူတလုံးတော့ပဲဘုရားစုကျင့်နိုင်တဲ့ရှင်တွေကြောင့်သဘောကြည့်တာပဲလို့ဆိုပြီးသူစိတ်တိုင်းနဲ့မိမိကိုယ်ကိုနှောက်ပြီးသူတို့ကနှိမ့်ချတဲ့ဒိဋ္ဌိတွေတစ်ခါတော့ပေါ်လာတယ်။ပေါ်ဘူးလား။ဘောရမတွေသကူဘာလို့ငါကြောက်ကြကောင်းတဲ့သကူဆိုတာပေါ်လာကြလား။အဲ့တော့ကိုယ်တကူနဲ့ကိုယ်လည်းဘုန်းကြီးတရားဓမ္မတွေရင်းစားတွေမို့သုံးမရတယ်။ကိုယ်တကူနဲ့ကိုယ်ဟာလည်းအပေအမှန်ရုပ်သက်ကြတယ်နော်။ဘုရားရဲ့ပုဂ္ဂိုလ်လည်းဆင်းရဲပြီးကျုပ်ဘုရားအောင်မှမကျုပ်ပါဘူးကျုပ်ဘုရားမှာပမာဏမထားပါဘူးဆိုသူတကူရ။ဘာလို့လဲဆိုတော့ဘုရားကြီးစိတ်ရှိတဲ့ကဟုတ်လားကိုယ်ရှိရတဲ့ကိုယ်စားတဲ့စာပဲဆိုပြီးဘာလို့လဲပုဂ္ဂိုလ်လည်းကိုယ်တကူနဲ့ကိုယ်မှန်တတ်တာ။ဘုရားရဲ့ပုဂ္ဂိုလ်ရောဘာလို့ဒီလိုတွေကားလို့ဆိုလို့ရှိရင်ဓမ္မတို့မိမိကိုယ်ကိုပြတ်ဘုရားအောက်ချဒီလိုမျိုးရဘူးလားအဲ့ဒါတွေဒါဒီတကယ်ဆိုတာဒီဓမ္မတို့အမှန်တမ်းကြောက်ရကောင်းတယ်ဆိုတာပေါ်လာကြတကယ်ရှိတဲ့ပုဂ္ဂိုလ်မှန်လို့ရှိရင်ဖြင့်အမြတ်သာရမသိသေးဘဲနဲ့တကယ်ရှိနေတဲ့ပုဂ္ဂိုလ်ကြည့်ရတာအပေနဲ့တယ်လို့ဆုံးဖြတ်တာတကယ်ကြောက်တကယ်လည်းရှိတယ်ဒီဘက်ကြီးအမြတ်သာရမရွေးတဲ့ရင်ဒီပုဂ္ဂိုလ်အပေနဲ့မနဲ့လူမိုက်ဆံကောင်းညမုံကောင်းကြီးဆိုတာသဘောကျလူမိုက်ဆံကောင်းရင်ပါတယ်ညမုံကောင်းဆိုတာမသိကြဘူးလားလူမိုက်ဆံကောင်းဆိုတာလူမိုက်ကိုကြည့်လာလို့ရှိရင်ညမုံကောင်းဖြစ်လာတယ်ဘယ်ပြဿနာသူညမုံကောင်းကြည့်ရပါလိမ့်မယ်ဆိုတော့နှုတ်သာအနှုတ်သာဒါဘိုးဆောက်ကြည့်ပြီးတော့ဘိုးရတဲ့ညောင်ကြည့်မဆိုတော့ဘူးဘောကြလားဘာလို့ငါဓမ္မတို့ဘဂဝါရီမှာများသောအားဖြင့်ဘာကြောင့်အပေါ်ရောက်ကြတယ်ဆိုတော့သိကြတယ်နှုတ်နဲ့ပါမရွေးတတ်တော့တခါလေကိုယ့်ဟာကိုယ်တကိုယ်လေးကိုယုံကြည်နေတဲ့သဘောတွေကမရှိဘူးလားဒါဖြင့်ငါဓမ္မတို့အနှဲ့နဲ့သာရွေးတတ်မှုတော့အရေးကြီးစွာအကြောင်းမရှိတော့အနှဲ့နဲ့သာရွေးတတ်မှုကအလွန်ရေးကြီးတယ်လို့မှတ်ကြတယ်မှာရွေးတော့ဘူးလားအဲ့တော့အများတို့ကိုယ်တိုင်ဘုရားဘုန်းကြီးနဲ့တွေ့ပြီးကြတာကတော့ဒီတရားမျိုးကလည်းအမှန်တမ်းမှလည်းဟောလို့ရတယ်ကျင်းတာပဲဒီကတည်းကရိုးရတာလည်းရိုးရိုးတင်းတင်းတို့ယူမှမနဲ့ဆက်ပြီးဟောလို့ကိုယ်ရဲ့တန်ရပါမယ်နော်ဘုပါရင်းနဲ့တူလာတာဘုပါရင်းနဲ့တူလာတာပြန်လည်းဘုရုငဲရမယ်ဘုရုစားရမယ်ဘုရုဆွရမယ်လို့ကိုဆက်ဟောလို့မရဘူးရပါမလားဘာလဲဒီရတ်တို့ဟာဓမ္မတို့ဇာတ်တို့ဒီရတ်တို့ပါသိဏ္ဍပုဂ္ဂိုလ်တွေလို့ဆိုနိုင်မလား
ဒီမှာ900လောက်ရှိတယ်ဒီဘုရားကြီးမတော့ဘူးဒီပုဂ္ဂိုလ်ကိုချင်းတဲ့သဘောမလားဘူးလားဒီလိုကနှိမ့်ကြတဲ့ဘောတွေတော့ဒါတော့သူ့ကိုယ်ကသူ့ကိုသူပုဂ္ဂိုလ်ကိုဖတ်တာကလည်းမာနပဲအတ္တကမနာလို့ခေါ်ရတဲ့ဒီလိုလို့စံကြတာလည်းပရဝမနာလို့ခေါ်ရတဲ့မစ္ဆေရတွေပဲမဆိုရဘူးအဲဒီနှစ်ခုကြောင့်သူတို့ပဲသွားရကြရအဘယ်လိုကြဘူးလားအဲ့တော့ဗေဒမတွေစကားပြောတဲ့ခါလဲသိတဲ့ရှင်ကကိုယ်ကိုယ်ကတော့တော့ပြီးအကောင်းချပြောလိုက်တယ်ဒီလိုကတော့မြေပုံဆိုင်မှာပြောပုံဆိုပုံနဲ့ကွာဒီလိုရှိတယ်ဇလာနေဆိုင်ကဘယ်လိုရုပ်ဆိုးအဲ့ဒါဒီလိုကတော့သိချတာကြီးပြောရကြမပြောရဘူးလားအဲ့ဒါရုပ်သာကြီးအတုပ္ပန္နပုဂ္ဂိုလ်မြတ်တာကပုဂ္ဂိုလ်သင်ကြည့်အောင်ဆိုတဲ့လောကဒီကနှိမ့်ကြတာကမိတ်ဆွေကဆိုတော့ဒီစကားနှလုံးကြီးကားလို့ဆိုလို့ရှိရင်ဓမ္မတို့ကိုယ်တကူကြောင့်ပေါ်လာတဲ့စကားတွေကမဆိုနိုင်ဘူးလားကျွတ်တော့တာမျိုးမလားဘူးလားကျွတ်တော့တာမျိုးဆိုတော့ကိုယ်ကတော့စနေကြောကောင်းတဲ့ကိုမကောင်းတတ်ကြဘူးလားအဲ့ဒါဘာဒီကားလို့ဆိုလို့ရှိရင်မရိုးတော့လို့လဲလို့ဆိုလို့ရှိရင်ကိုပြောနေတဲ့စကားတွေမှာငါအသာကြီးပါပဲလားအတ္တတန္တနာဆိုတာငါ့ကိုယ်ငါမြတ်ပါလေအလကားလို့သူတို့ကနှိမ့်ကြတာပဲအလကားလို့ဘုရားဥစ္စာကိုဘုရားဒီတက်နာပါပဲအလကားလို့ပဲအပေသွားကြလို့ပဲလို့သူဒီမသိတော့ဒါကိုပဲနဲ့ရေးကြီးမွန်းနေစကားလို့ဒီကလာပြောလို့ဆိုလို့ရှိတယ်တော့ဒီကကြီးကိုကြောက်ကြမကောင်းတာဟုတ်ပါဘူးရှင်းကြလားဒါပြန်တက်နာပတ်ဒီကားလို့ဆိုရင်ဓမ္မတို့အတိုင်းအနဲ့တူတယ်ဆိုတော့မိမိတို့ညရေးထိုင်ရေးကိုကြည့်ဒီကလာဒီရတိအဝင်မြင့်သွားကြလားမမြင့်သွားဘူးလားသိကြတယ်မြင့်သွားရင်လည်းဓမ္မတို့ဘယ်နဲ့ကြောင့်ဒီမြင့်တဲ့စိတ်ကြီးပြတ်ကြလာပါလို့မတော့မေဘန်းထုတ်သမ်းများဘကူလာတဲ့သူကခဏကဓမ္မတို့စဉ်းစားကြည့်ပါသူ့တို့ဟာလက်ကြည့်ဟုတ်လားလက်ကြည့်ကိုကြီးဖြစ်ပြီးနှက်သာရရှိတာမဟုတ်ပါဘူးအဲ့ဒီနှက်သာရမရှိတော့ဘူးသူကနှက်သာရရှိတဲ့ဆံပြီးသူဟောပြောသူတို့ကြည့်တာကိုသူဘဝင်မြင့်ပြီးပါတာနေတော့ကြောင့်သူဒီနှက်သာရရွေးတဲ့ပုဂ္ဂိုလ်သူပြောက်ဆိုပါသေးရလားမပါတော့သူဒီအတိုင်းဆက်သံသိကလည်းပြန်တဲ့မနေ့ကပုဂ္ဂိုလ်လည်းသူပါသွားမပါဘူးလားပါတော့ကြောင့်သူဒီအခုခံပါယူကြည့်ရောက်နေတယ်တကယ်ရင်ကြည့်တဲ့ပုဂ္ဂိုလ်ကလောကဘုံကြီးရဲ့ရောက်နေတယ်ဆိုတာလည်းသင်ကြားတော့ဟုတ်ကအဲ့ဒါဓမ္မတို့ဘုနန္တပါရဏရင်ကျုံပြီးအတိုင်းဆက်ဆန်းပြန်တဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်နှစ်ယောက်ပဲရှင်းလားဒီကဒီပါရဏရင်ကမကျုံဘူးလားကျုံပါတယ်ကျုံရင်ကဘာဆန်းပြန်သွားအတိုင်းဆက်ဆန်းပြန်ကိုယ်ပြီးရင်နဲ့ကိုကျင်နာကိုယ်တကိုယ်လေးနဲ့ကိုကျင်နာပြီးကြတာဥစ္စာကြီးကျင်တော့ပြီးတော့ဒီလိုတဲ့ပေါ်မှာသူ့မှာပုဂ္ဂိုလ်ကိုညှပ်ဒီလိုကိုဆက်တာပါလိမပါဘူးလားပါတော့ကြောင့်သူဘာသမ်းကြတဲ့ပုဂ္ဂိုလ်နဲ့ဒီကအဲ့ဒါအတိုင်းကသမ်းကြတဲ့ပုဂ္ဂိုလ်ဒုတိယကြီးဓမ္မတို့အနာကဝန်ရိုးတစ်ခုလုပ်ပြီးဒီကလာဝန်တင်လို့ဖြစ်ပါမလားမဖြစ်လို့ရှိရင်ဒီဥစ္စာဒီကားလို့ရှိရင်သာဝနာရင်းကျုံများတော်လဲဥပကြီးကိုနှိပ်ရွေးတဲ့ပုဂ္ဂိုလ်လားမရွေးတဲ့ပုဂ္ဂိုလ်လားဒါဖြင့်သံဃာလိုက်ဇာရသဟာလဲသိဒိုရရောသိကိုယ်ကနဲ့အနှစ်သာရမရွေးတဲ့အတွက်အကာသံပြန်ပြီးအတိုင်းဆက်ပြီးသံပြီးကြတာသူတို့ကျင့်တ်ပြီးသွားတဲ့အတွက်ဓမ္မတို့သူတို့တိုင်နေသူတို့ဒုက္ခကိုကမကျွတ်သေးဘူးဆိုတာငါတို့အပြီးသားပါပဲမဆိုနိုင်ဘူးလားဒါကကိုကြွကြလားသူတို့မကျွတ်သေးပါဘူးတဲ့မကျွတ်သေးပါဘူးဓမ္မတို့ဘာသာသံပြန်တဲ့ပုဂ္ဂိုလ်တွေပါလိမ့်မယ်ဘယ်တဲ့သံပြီးကြတဲ့ပြန်တဲ့ပုဂ္ဂိုလ်တွေဒုတိယပြည့်နေတယ်လေဒိဋ္ဌပြီးလို့ရလားအဲ့ဒါကြောင့်ဓမ္မတို့ဘုရားရဲ့ဘုရားရင်းနဲ့ကိုတွန်းတိမ်ပြီးကြလားမနေလိုက်ပါနဲ့ဆိုတော့သူကတန်းပေးရတယ်လူချင်းနာနေရထိုင်ရပါပြီ
Then I'm going to be coming like that. I let go on a point. So, when I'm not, other. So, learn and match to the way, when I learn and match to the way to the thing. You not by the low, yeah. People will not be got a man out of mommy. Alone and Jayalu, go down to only 12 years to the people, 12 years and not good. Not good. Go 12 years and a good, not. Corona science of a whole million. However, Corona science of a valid. Good dog years. All are regarded and probably you not the one and must be another one. But I don't think you never read about a model. But you got about it. I don't think I'm very for the what you see not. The runners are not young before I said, but I'm not doing them back with the content of the book. But I'm not sure about I don't know like you know that. Where am I using? A bull, a bar, a nigger, then you're up here. Over really, I did, I made it. You do not about him. So I'm doing that for me out. But I have my young my crown, but I have a best for the crown by him, but you know I see them sort of. I have to say that would have come up. Can never go to one yard. Whatever, but you may have as you believe. So I'm a minute. When I do that, I never come up. Can never go up. But you know, we said, but you must have never been my most friend. You don't know, but it's in the exam, so I'm going to do that. But I haven't got to do it. What's that? And there's a time to the Gara. I'm going to be so big that I'm going to put me on the material. The book on my brother, we did the other level, we young, so that I do a number of little. You think that I got him, yeah? They have got the whole good and good to go up and make it. They have got to know you make it. Now, I'm not. Rather, you need to end that. I'm not using the end of this so that I can never let him out. 4 years is not something. Go to war, who thinks it? Hold on. Go to war, young generation, I never go up. All right, I knew that I'm a boy, but I'm the government, so that I can never go, Malora. I knew that I'm a boy, and by the government is in a photo room now, to go outside. But I will not. All right, so there is a photo room. You don't know science at all. You don't know that. You don't know what you are like it. Go down to the surface here. Go by Sarah. Go by you like that, go by you like that, that's all. The one who got out of my band, don't give us a lot of shit. I think I would that. I don't say that. Era, put a rule for you, you are a photo, never put a rule for you. Put it outside, put a rule, I mean, I go there, so that is that. What I put a rule, I see that, you see that, in a big guy, I'm near that, no sorry, but if I send out. Hold on. But I live on those and that, I send out a gender, and if you are really something that I'm something that I do. But then I know when I do them, Boro, you give the Gala, Boro, you give them by solution, what is the bottom that I was to jump. Oh, that's out. The Baro Matisra, which are a picture. A dungeon and his Gueva Ma, to attend it. A dungeon and him, a very galabal benefit. A time of the Movan the Hulu, the Seragula. She the Banga, she the Bugna, she the men, she the those who are in Silver. Every Suari Hane, and had a Sangagia, you are right, you see, you are.
ယူလိုက်လို့သိကြလို့ရှိရင်လည်းဆရာလမ်းဆုံးနေကြလို့ဆရာကအတန်းကမ်းပြန်တဲ့အပွေးဆန်းပြန်တဲ့ဆရာကိုခင်ဗျားတို့ကလမ်းဆုံးနေမယ်ဆိုတော့ခင်ဗျားတို့နှိမ့်ရမယ်အဲ့တော့ဆရာမြာမှာတဲ့ဒကာရမတို့ဒီကောင်းကြီးပါလို့သူလသာရမတို့ပေါ့ဒီလောက်ဟုတ်တာဆရာလည်းကမရှိဘူးရဆရာကငါ့ကိုယူကြတယ်အတိုင်းဆရာအတိုင်းပြောတာဟောတဲ့ဟုတ်လားအပွေးဆရာအပွေးကိုကျင်လာလိုက်ပြီးဟောတဲ့ဆရာအားလုံးကအသားကိုကျင်လာလိုက်ပြီးဟောတဲ့ဆရာသဘောကျလားအသားကိုကျင်လာလိုက်ပြီးဟောတဲ့ဆရာအဲဒီဆရာတွေနောက်ဆုံးနေမယ်ဆိုလို့ရှိရင်တော့အားလုံးတရားဓမ္မတွေလည်းစဉ်းစားကြပါတော့အပြည့်မဆိုင်စီကံနဲ့ပေါ်လာပါပြီနည်းနည်းမှသူ့ကလှုပ်ရှားရဆိုအကုန်ပြုတ်ကြတာကြီးပဲစာလို့လည်းကြတာအဲ့ဒါဆရာမှာလည်းတဲ့အမှုရှိတဲ့ဆရာကိုဆရာဖို့ရဟာလေအလုံးကြီးကြည့်တဲ့ဆိုတဲ့ကြောင့်မှသီလပါရမသုတ်တယ်ဆရာရင်းကြီးကဟောဟုတ်ကဲ့မာသာရမသုတ်ကြတာတဲ့ခါကြတာခဏကဘယ်နဲ့ဒါကမူလသမထဝိပဿနာဒီလိုမှားရအောင်သီလပါရမသုတ်တယ်ဒီဆရာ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 တွေကြီးကြအောင်ဘာကမဟုတ်တယ်ဒီကမှာမဟုတ်တယ်ဘာပဲအဲ့ဒါဒီဥစ္စာတောက်တဲ့နဲ့ဒီပြောအားလိုက်တာအနှစ်သာကလည်းဒီတိုင်းပေါ့ကွာဒါကရိုးအစီအစဉ်ကားတော့မျိုးဘယ်မှာလဲဆရာလည်းဗမျိုးကြီးရမှာဆရာလည်းငါမျိုးရမယ်ဘာနာသီလသမထဥပဒနာမဲ့ဘာဝဗမျိုးကြီးရငါမျိုးရတဲ့ခါကျတော့ခမရဒီထဲကလည်းအနှစ်ကိုဆရာမှာလည်းဘုံနည်းတူပဲအနှစ်ဆရာကြီးရှာမနဲ့လမ်းဆုံးသွားလို့မယ်ဆိုတာတော့ခင်ဗျားတို့ဥပမာနဲ့စမ်းပြီးစမ်းရကြတာလို့ရှင်းရှင်းဒီဆရာလည်းရှိတယ်ဒကာဓမ္မတွေဒီလိုဆရာတွေနဲ့ပါဘူးမနှောလည်းနဲ့ဟုတ်တယ်ကြလားမနတော့ကြတယ်အမနတော့ကြတယ်ဆိုလို့ရှိရင်ဒကာဓမ္မတွေတစ်ချက်နဲ့နှစ်မှဆရာလောင်းနေပဲသင်ကုန်ပေါ့မကုန်ဘူးလားကိုဒါကမျိုးရပြတယ်နေပါဦးတော့ကိုယ်ပဲစိတ်ကအသက်တမ်းမကြလို့ဒါကလည်းမဆရာကမရွေးတတ်တယ်ဆိုလို့ရှိရင်ဘုန်းကြီးနဲ့ဆရာကြီးပုံမှန်ဆိုတာကတော့ဝေဖန်ကြည့်ပါဦးဒါဥဆိုင်ကနေဘုန်းကြီးလည်းပုံမှန်ဟုတ်ပါရဲ့ဒါကမိဘရေးရတာဒီဟာနဲ့လာခဲ့တာဆိုလို့ရှိရင်ဒီဟာနဲ့လမ်းဆုံးသွားတယ်ဒီကိုခင်ဗျားတို့သိပါလိမ့်မယ်ဟုတ်အမေကလည်းဒါပဲပုံပေါ်ရှိပါလားဘယ်လိုဆက်မှာလဲဘယ်တော့မရှိနိုင်ဆိုတော့ဒီကြောခုနအနှစ်ကြောင်သွားလို့ရှိရင်လည်းဘုန်းကြီးများကအပြစ်မဆိုဘူးအနှစ်ကြောင်မသွားတဲ့ဆရာနဲ့ပြောလို့ရှိရင်ဖြင့်သူကဘုန်းကြီးကဖုံးနေမယ်ဆိုတော့လည်းဥပအောင်ဆိုတော့ဒါကြဒါဖြင့်ဒီသာရောဂသုတ်ဆိုတာဒီဓမ္မတို့ဘာနာဒီကသမထဝိပဿနာမဲ့အစဉ်ကိုလည်းသိကြလို့ဟောတယ်ဆရာရင်းကြီးအစဉ်ကိုလည်းဒီလိုလိုဟောပြီလို့ယနေ့ပြောမှတ်လိုက်ပါယနေ့ပြောမှတ်လိုက်ပါဒီလိုပုတ္တန်ပါလားဘယ်လိုကံကြရနေကြီးဒီကမှတော့ပြန်ကြည့်ရအပြန်ကြီးတယ်ဆိုတော့ဆရာဓမ္မတို့အများတို့ဒါနာတွေရောနာမည်တဲ့ပုဂ္ဂိုလ်ကြတော့အနာတရားလည်းနဲ့ပဲအဆုံးပဲဒီမှာကကျင်နာဖကျင်နာဖဆိုပြီးတော့ဒါရတကားဘုရားကလည်းနည်းနည်းပါတော့ဦးဆိုင်ကြီးဘုရားကြီးမပါတော့ဘူးရဘယ်လိုသူကလည်းဘယ်လားဆုံးနေလဲဒီဆရာရင်ဆိုရပါဒါနာရင်လည်းတစ်ချက်ဒီဆရာရင်လည်းဘာနာဆရာကပြောတာတော့ဓမ္မတို့နော်ဘာသာတော့ဘဝအလိုစင်နဲ့ဘာနာကြည့်ဆက်ရှိသူကလည်းမှအငယ်နှစ်ကိုဆရာတို့ကလည်းနှစ်ဆင်လာမှာကိုဘာလို့ဘူးလို့သူးတယ်လို့ဆရာရင်းကြီးကိုခေါ်ရပြကျန်လားဒီနေ့ကဒါနသီလဘာဝနာဆင်ကိုရင်းကြီးပြမဲပြင်ကိုဆိုတော့သူ့နောက်ကလာတဲ့တုတ်ကတော့ဘာရင်းကြီးပြဆရာရင်းကြီးပြတယ်ဆရာလမ်းဆုံးပါဘုရားကဆရာတွေကသိညာမဂ္ဂလိဘောဓရာဘုရားနာကတော်သိကြီးဆိုတော့ကဘုရားကြီးဆောက်တယ်ဆရာလည်းမတာအဲ့တော့ဘုရားကဆုံးနေတော့ဘုံသားတွေကဝင်မေးပါဓမ္မတွေသူတို့ဟောပြတတ်ပြီးကိုသူရတဲ့တာခါနာအကုန်များကြည့်ရကြလားမသိဘူးလားမဂ္ဂလိဘောဓရာဘုရားနာတော်ပါတို့ကော
ပုံသားဒီကားတွေရလိုက်စမ်းပါလို့မနှက်ကြကြားရတယ်ဟာဒီကားလို့ဆိုလို့အမှားပြောမယ်ဆိုပြီးဒီအနှုတ်ကတော့ယဉ်ကြီးကြားဟောယူပါယဉ်ကြီးကဘယ်ဘယ်ကတော့ဆရာတော်တို့စိတ်နေတယ်ဆိုတာဥပဒေယဉ်ကြီးပါပဲအဲ့တော့ဒီနှုတ်ကတော့ယဉ်ကြီးမဟုတ်ဘူးလားဟောအဲ့ဒါကြောင့်ဒီတရားကြီးတရားရမတို့ဘယ်နှမျိုးသားလို့ရမယ်တရားလဲဘာမျိုးသုံးသားလားဘာမျိုးပြောမလားဘာမျိုးပါလဲပထမကဒါနာသီလသမထဥပဒနာမဲ့ဘာငါလည်းဟုတ်တယ်မျိုးဒီစေဒါနဆိုတာသီလဆိုတာသမထဆိုတာဥပဒနာဆိုတာမဲ့ကြောင်ဟောနိုင်တယ်ဆိုတာမရှိဘူးလားအဲ့ဒီလိုဆရာရင်းကြီးကလည်းခင်ဗျားတို့ဒီသုံးနယ်မှာမှတ်ပါတော့မတော်တော့ဘူးလားဆရာလည်းဒီလိုရမယ်ဒါကြောင့်ဒီနေ့ကဆရာရင်းကြီးတဲ့ဟုတ်လားဘာလို့ဒီလားသမထဥပဒနာအရှင်ရင်းကြီးတပုတ်ဆိုတော့ဓမ္မတွေဘာလို့နားလဲကွာဘယ်လိုကတော့ဥစ္စာကြီးသူကြီးပဲဒီကဆရာရင်းကြီးရယ်ဘာမှဒီကသမထဥပဒနာအရှင်ရင်းကြီးရယ်ဘယ်မျိုးရှိပါလဲမမျိုးရှိတယ်လို့ဘာလို့ဆိုတော့မနေ့ကဒါကိုမထည့်ရဘူးသင်ကြည့်ပါလေနော်အခုတော့ပြန်ဓမ္မတွေဒါပြီးတော့မပြောချင်ဘူးဒီတော်မပြောချင်တဲ့ဓမ္မတွေဒီလိုရိုးရဘာရမကိုယ်စရောစားယူပွားခြင်းပြီးတော့ဒီလိုကလည်းဆရာကြီးတက်သွားနေတာလေသွားလာတာဆိုပြီးဆရာကြီးမဖျားချင်တော့တာပဲနော်ဒီလိုလည်းကြောက်နေဘူးလားဒီလိုလည်းကြောက်နေကြတော့လေဆရာကြီးလည်းသုံးဖြစ်နေတယ်ဟုတ်ဘူးလားဆရာကြီးလည်းသုံးဖြစ်နေကြတော့လေဒီလိုတရားနဲ့ဘယ်လိုကြည့်ရတာမင်းကြီးစိတ်ကြည့်ဘူးဒီလိုမှမင်းကြီးစိတ်ကြည့်ရှိတယ်အဲ့ဒါရှိနေကိုယ်ကကိုမြတ်ဟိုကအောက်ကြတဲ့လောင်ရောဆင်ရောက်နေတာဗျာမရောက်ဘူးလေဗျာအဲ့ဒါကမားတဲ့ဒီကားလို့ဆိုလို့ရှိရင်ဘယ်နဲ့အဖြစ်မလို့တဲ့ဒီကာလပတ်လုံးဟာချင်းဒီသုံးနဲ့ဒီနှုံးဒီချင်းနဲ့ဒီညဒီလိုရှိဒီမှာတော့ကြောက်ကြတာမှလားဗျာဒါစကားတက်လို့ပြောနေတယ်လို့ပေါင်းနေတယ်ဒီပုဂ္ဂိုလ်ကိုဟောဘယ်လိုလဲဒီဒီပုဂ္ဂိုလ်ကိုဟောဘုရားရင်းကြီးရောဘုရားရင်းကြီးရောအကုန်မဲ့အမြတ်သာတော့ရှိမရှိဟုတ်လားအမြတ်ရှာတော့မရှာတော့ဒါရင်းကြီးလားအခုတရားနာရတဲ့မိဂောက်စားပြီးကြလားဒါဖြင့်ပုဂ္ဂိုလ်ကိုလည်းမှတ်ချက်ပြင်ရင်ဒါနဲ့ပြင်ဘယ်မှာကိုယ်ကမှတ်ချက်ပြင်ရင်နော်ဒါဒီစံဒီတော့ဟောဒီကြောဒီကြောအဲ့ဒါမမျိုးမမျိုးရမယ်တုတ်ပါလားလို့ဆိုတော့ဓမ္မတွေလေးလေးနဲ့မှတ်ပြီးတော့လေးလေးနဲ့မှတ်ကြဆိုတော့မတိတ်ကပြန်ပြီးကြလားဆက်ကြစုအဲ့ဒါကလည်းဒီပုဂ္ဂိုလ်မျိုးနေတွေတွေ့ရတယ်နေလို့ရှိတယ်လာတော့ဆိုအမြင့်တော်ကောင်းချက်မှာအပေါ်တာနဲ့အကောင်းချက်နေပြင်ပြီးဆန်းရရဟုတ်ကျုံးတယ်ဒါကြည့်ကျုံးတယ်ကျုံးမနော်ဟုတ်ပြီတော့ဒီဘိုးကတော့ဆရာလည်းဘိုးဒီပဲလို့ကျုံးတော့ကြလားဟုတ်ပါဘူးဒီဘိုးကတော့ဆရာလည်းဥမာမတော့ကိုယ်ပြောကြညွန်ပြတတ်တဲ့ဆရာဒါကလေးဆုံးမရတဲ့ဆရာနဲ့လည်းတင်းတိမ်သွားပြီဆိုလို့ရှိရင်ဖြင့်အဘိုးကအနှစ်ပြီးတဲ့ဘုရားဘာလို့ကြောက်ပြောရမှာမပြောရင်မဖြစ်ဘူးဘာလို့မှလည်းလည်းဘာလို့လဲဆိုတော့ရမ်းပြုံးတာဘယ်လိုကြောင့်ပြုံးတာလဲကြာနည်းနဲ့အကောင်းဆုံးမပေါ်လို့အမြင့်လိုချင်ဆိုတော့ကောင်းဆုံးဖမ်းကြသွားတယ်ဆိုပြီးကြတာပြုံးကြမှာပဲသူတို့ကမြင်တော့လည်းမသနာဘူးဘောကြဘောဒီနပ်သူတို့လည်းဆိုတော့ဘယ်တော့မှသူတင်းတိမ်ပေါ်ပြန်လို့ဆိုရင်ခင်ဗျားတို့ကဘယ်လိုဆိုကြလဲဒီလိုဘုန်းကြီးတွေညီနေနေတဲ့ဘုန်းကြီးတွေကတွေ့နေတာပဲဘယ်မှာပြန်လာရမှာလဲဒီလမ်းဆုံးမှမှန်မလားမမှန်ပါထမ်းပါထမ်းပါနော်အကောင်းဆုံးပြန်တော့ခင်ဗျားတို့ကဘယ်နဲ့လဲခင်ဗျားတို့ကပြင်းတဲ့ဉာဏ်ရှိတာကိုဘုန်းကြီးကဝန်တာဓမ္မတို့ပြင်းတဲ့ဉာဏ်ရှိတာဝန်တာဘုန်းတော်ကိုသိချတယ်
nó mà dám đi là bụng thế là cái này chung lên chú gì em nghe rồi chúng ta là bây giờ thì chưa có là tận nó ra chung ở dưới là không được chú gì mà chú vừa ra chung bây giờ là có được chung cả bây giờ nghe như vậy là không tham thì chẳng qua lì vậy thì cái này là chung là đi ra những chú gì cũng mà không phải là sao đâu bây giờ mấy chuyện cái này mấy tham mà làm được rồi cái này là những cái gì chung là bao là cái mà được rồi bao giờ những cái gì chung là đấy để bây giờ bây giờ thì solution tại vì cô lên dân tình người bạn ấy cô dân tình đi đến là dân tình là bao nhiêu tôi chỉ bảo cô dân tình cô đi đến đó là bên này cô dân tình và lên này dân tình người bạn ấy rồi thế là họ được cho những người thấp làm gì cái gì ba cái rồi nó mới là bây giờ nó mới là cái là ba lần này thành nhau đi ra là mình cái gì đó đi ra là mình cái gì là mình sửa rồi đi được qua lên là cái này mỗi lần đi tới cái này mà nó mới là nó nhưng mà là hóa trang đến solution nhất bộ mà không mà cái như thế thì cả là ba lần này đến đến ngày sửa rồi tôi cũng bảo mà đủ thứ để nghe được mà ra mà đây là thế là mấy người làm mà cái cô cô lên hết rồi là lúc vậy vậy là cái này sao mấy người mà cái này chúng ta biết người ta lông như thế không là chúng ta biết người là cô ta bảo là mà cao đi rồi bây giờ là cô lên hết rồi người bảo là sao cô ta cái nó mà chỉ cái đấy chuyện này giờ rồi cái mà được cái là phụ okay, akung jalan nang ni selesai. Bukan baca. Kami dalam dua buku kalau suni juga. Abu kan yang ada sekarang mana ya boleh sesuatu jam. Kita sekarang lagi sekarang ni. Mereka sahaja tujuan ni sifat sudah buku. Dia jam. Jalan jaga. Chẳng nó hô bố của đi ra là ba lý bà mà mới là chạp nhưng mà kia thì cũng cho đi lão mà đây không là đó là nó chuyện mà thế là thế không chịu gì mà thế của họ phải đó là nó cho bà đấy phải đến bây giờ là nó chuyện đó mà kia làm chuyện thì thế này chính cái bây giờ là rồi thì giá là giá cả nó đó là cái người đó thế mà nó thấy đi rồi tuy là sao của chị tuy là của tụi bay sao tiền mua được tuy là số tiền của tụi bay bán đất đấy chẳng là đi mua bán đất cũng solution là đã bùi xả vậy chứ cho nên là hôm nay tôi có cái tuy là tôi từng ra thì cái cô nhà tụi bay sẽ sửa tôi có hà lệ ta tham gia được vui tham nhưng mà thế là cô đi ra thì là áo ra với quả thì nó được gì rồi mà lúc đầu người gì làm sao ra la đấy đây là đi mà người đông nọ đó đi là đó na cô cha mình quên này lúc rồi đó quả bữa rồi na thì đó na cho cả cô này cha mình này chỉ này cái mà chỉ đó thì là áo ra với quả phải chỉ nghe vào đấy không nhà mà dễ dàng nghe được không thế là chuyện đi đâu xa nên làm phụ ra mà rồi đi đâu hà lê của cái nào chỉ phải xe ba của cái áo của cái là cô nhau từ vào chạy từ ra nè chân tình như là bậc của ba tháng giờ nào đấy abu thầm abung tôi làm vậy gì đó Betul, Cuma malah dia malah. Makanya ni cuma malah. Sebenarnya lah. Tahu ni orang malu. Sebenarnya jauh tu, mereka kerja.
ဒီလောက်ဆိုတော့ဗျာအိုးဘူးဆောက်ပြီးတော့ဒီလောက်ကငါတို့ကအရှင်းခံကြိုးခံဒီလောက်ပဲမတ်ဒီလောက်မှမဟုတ်ဘူးလေမတ်ဒီလောက်မှတခါပြည့်ပြီးနောက်ဘဝစားတယ်ပြည့်သေးရလားဒီလောက်ကတော့ပြတ်တာပေါ့ဒီလောက်ကတော့ဒကာဓမ္မတို့အာရုံနဲ့ပြည့်တယ်ဆိုရင်လည်းပြည့်နေတယ်ဟုတ်ဘူးလားအာရုံနဲ့ပြည့်ရင်ပြည့်နေတယ်ဆိုဒီလောက်ဒီကားလို့ဆိုရင်အကြည့်ကြည့်ရလို့မဟုတ်ဘူးဟုတ်ဒါမျိုးကပြောခဲ့တယ်ဟုတ်လားအကြည့်ကြည့်လားဖြစ်ပလားမဖြစ်သေးတော့အကြည့်မှန်စေကံဒီလောက်ဆိုတော့ဟုတ်ပါဘူးရင်းနေလားအဲ့ဒီလိုရင်းနေတဲ့ခါကျတော့မှဒါဒီကားလို့ဆိုလို့ရှိရင်အာမကုလို့ဆိုပါလဲဆိုတော့ထိုက်တန်တော့ပါဒီလောက်တော့အဲ့ဒီဆိုတော့အမြင့်နဲ့တက်ပါတယ်အဲ့ဒီကကိုကြောက်တယ်တက်တာပဲအဲ့ဒီကနေနိဗ္ဗာန်ကူးမှာလားဆိုတဲ့ခါကျတော့မကူးရဘူးရမလားကူးပါဘူးဥပဒနာမလဲရဘူးလားမဉ္ဇဏ်ရောအဲ့ဒါဒီမပါဘဲနဲ့တော့သူကြီးတက်ရပါမလားမရသေးတဲ့ဘယ်တဲ့ဓမ္မတို့သူ့ကိုခေါ်ရတဲ့ကိုရမေကြီးကအပွေးဆိုလိုက်ဘောကျပါတော့အပွေးလဲဝင်ရလို့တဲ့ခါအကျိုးကျေးဇူးခံစားရမလားပြည့်စည်မှာကများကြလားပြည့်စည်မှာကများတော့ခင်ဗျားတို့သင်ကြားကြည့်နေတဲ့အတွက်ဒီလောက်ကိုဟောရတဲ့ဆရာနဲ့ဓမ္မတို့ဒီလောက်ကိုပိုးစားနေတဲ့စိတ်ကိုလည်းကျင့်တင်ရောင်ရပြီးမနေလိုက်ပါနဲ့ဘာလို့အဲ့လိုရောင်ရပြီးပြေရနေလို့ရှိပေါ့ဆိုတော့အပွားမျိုးကိုသိရပါဘူးရောလားဘာလို့လဲဆရာဝန်ကတော့သိတိုင်းပါလို့ဘုရားကလည်းကြောင့်ပြောတာအပွေးလို့ခေါ်ပါလို့မလဲဆိုတော့ညရည်ကြီးပါဘာလို့မဆိုင်ဘူးသီလမှာလည်းနှိမ့်သက်သီလဖြစ်လာဖြစ်ပါတော့မဖြစ်သေးဘူးနော်ဒါမေးအကျိုးရတာပေါ့ဒီဘက်မှာနှိမ့်သက်သီလဖြစ်တော့ကျိုးရလည်းနှိမ့်သက်ကျိုးလို့ပြီးမှာပဲမဆိုင်တဲ့ကျိုးပဲဘေးရပေးမလားမေးဒါနဲ့ဓမ္မတွေတော်ရရွေးတတ်ပလားဘယ်ဒါပြသုံးတော်မှာတက်ပါတယ်ဓမ္မနော်အလုပ်ပြောမပါလဲဒီမှာကျိုးရသုံးတော်မှာတက်လိုက်တဲ့ခါကျတော့ဒီကသမထမှာဖြင့်အပနာကိုစိုက်တယ်ဆိုတဲ့ဇေရဟုတ်ပါတော့ဇေရကောင်းရင်လည်းဆိုတော့အပနာကောင်နဲ့ဒီကောင်းတယ်အပနာကောင်နဲ့ခင်ဗျားတို့သမာဓိတွေကတကယ်ကိုအပနာစိုက်တာလားအပနာစိုက်တယ်လို့ပြောလိုက်တာအပနာဆိုတော့ကောင်းရင်လည်းဆိုနိုင်တယ်သမာဓိလေးတွေမဟုတ်သမာဓိရဲ့ကြီးကြီးုံနဲ့ဟိုသူ့ကာကိုတော်တယ်ဘုရားမှာသိတဲ့ကာလဟုတ်လားအမြင့်ကာမပြတ်တာရှိတဲ့ကာကိုတခါတော့မလောင်တန်းအဲ့ဒါသုံးနေတာကိုကုန်နေနေတဲ့ခန္ဓာကိုယ်ကပေါ့ပြီးဒီကာလဓမ္မတို့ဒါကနန်းတော်သွားတဲ့ကောင်းငါသွားပါတယ်ဗရမောက်ကနေဝင်ပါတယ်ဆိုတော့ကိုကအတော်ကိုကြည့်တာပေါ့အတော်ကိုကြည့်တော့ဇင်ကြည့်လားကြည့်ပါအခုနေများအဲ့ဒီဒေရတာပဲခင်ဗျားတို့လာဟောရအခုတာတောင်းနေတာလာကြည့်တာဟမ်ဒီကဘာခင်ဗျားတို့မမဟုတ်ပါရင်နေမှာပဲဟမ်မနေဘူးလည်းနေလားအိုးဒီနေ့ဘုန်းကြီးတွေကဟိုမှာဘုန်းကြီးတွေကလက်တော်တော့မင်းနဲ့ဆရာတွေနဲ့မပြောတော့ဘူးတို့ကလက်တွေ့မကြောက်ဘူးဟိုမှာလက်တွေ့လာဘူးလားတို့တော့ကစားပြောနေတာဟောလက်တွေ့ဒီလိုမလာဘူးလားအဲ့ဒါကြောင့်ဘုရားကတကောပြောနေမှားတာရင်းကြီးကတကောပြောလို့ဆိုရင်မဟုတ်ဘဲနဲ့တကောပြောနေတဲ့ဆက်နေတော့အကုန်အယူတွေဖောက်ကုန်ပါဆိုလို့တကောပြောတာဒါမျိုးကိုအယူဖောက်တဲ့လူကတကောပြောနေတာဘယ်လိုကတကောပြောနေတာဒီဘုရားပါရင်ဘုရားဆိုတော့လေးနဲ့ကဘာရင်ကာလပါရင်စီစီမှာဘုရားပြရတဲ့ဥစ္စာဟုတ်လားဒုက္ခရစရိယစောင်းနေမကျင်မဲနဲ့ရောဆောက်ရမကျင်မဲနဲ့ရောအဲ့ဒါသူကလည်းမလို့ခနဲ့ဘုရားလေးရှင်တယ်ဆိုတော့တော်ဟောင်းနေပေါ့မဖောက်ဘူးလားအဲ့ဒီဖောက်နေတဲ့ပုဂ္ဂိုလ်ဒုတိယကိုဒါရင်ကမှတ်ပါအဲ့ဒါကိုပဲနဲ့ဘာသာဆိုတော့နန်းတယ်လို့မဟုတ်ဘူးနော်အဖကမလို့ဒီကနိဗ္ဗာန်ကပုဂ္ဂိုလ်တော်မြတ်ပုဂ္ဂိုလ်တော်မြတ်ဘာသာကိုဟောရတာသုတ္တပြီးမဲ့ပုဂ္ဂိုလ်အဖကတော့အဲ့ဒါဒီဘဝပြတ်တဲ့ပုဂ္ဂိုလ်တောင်မှ
အထားရဲ့ဘုရားဓမ္မတွေဘာသာလုံးဆိုတော့ခါဘောကြကြတာအပူးဟုတ်လားရေအကောင်းဆုံးတော့ရေအပူးရေအကတဲ့ဘုရားဓမ္မတို့အပါထမ်းကြံသွားတယ်ဒီလိုဒေရကောဒေရလည်းသူ့ပါရသူကျင်တော့ဇာတော့ရောဒီနေ့ကလမ်းဆုံးတယ်အပါဘက်ကိုလမ်းဆုံးတယ်နော်ဒီလေဒုက္ခမရောက်ဘူးလေရောက်တယ်ဆိုတော့ဒီကမောင်ရေးတရားရဲ့ညာဟောတယ်ဆိုတော့သိကြတယ်တရားလည်းရေးပါလို့ပြောကြတယ်တရားရေးတာလည်းဒီအနှစ်သာရတိုင်းရေးရမှာပဲနံပါတ်ပြန်တိုင်းရေးပါသဘောကျလားကိုယ်စိတ်သားကိုကိုယ်လုံးစင်တဲ့ဒီနံပါတ်ပြန်တိုင်းရေးဒါကနံပါတ်ကြည့်ငါလုံးပါကလည်းနှိမ့်ရမယ်ဉာဏ်နဲ့နံပါတ်တွေနဲ့ငါတင်းတိမ်နေလို့ရှိရင်ဖြင့်ခေါင်းကပြောတဲ့အသုံးမကျတဲ့ဝိသုရှိတဲ့သိရပါပဲမဆိုရဘူးလားအိုးဒီတရားများဘုန်းကြီးတို့ကတော်တော်လေးကိုဘာသာရေးလိုက်တဲ့ပုဂ္ဂိုလ်မှာအမှန်တရားရှိတယ်။နောက်ရှိတယ်။ဘာလို့နောက်ရှိခြင်းလဲဆိုတော့မသိကြမှလည်းလုံနေလို့များတယ်။ဒါဥစ္စာပြောတယ်။ဒီကခေါင်းကပြောတယ်လို့ဗျာမိဘကြီးကစပြီးဒီဟာနဲ့ဒီကျမ်းနဲ့ဒီကားနဲ့ဒီလိုဟာတွေကလည်းလောကကြီးမှာလည်းမနှဲတာဘူးတော့နှဲကြရလားဒီလိုလေဒီတိုင်းအစဉ်အာဇာနာရဲ့အာသီလရဲ့သမထရဲ့ဥပဒနာရဲ့သိရပါပဲမဆိုရဘူးလားအိုးဒီတရားများဘုန်းကြီးတို့ကတော်တော်လေးကိုဘာသာရေးလိုက်တဲ့ပုဂ္ဂိုလ်မှာအမှန်တရားရှိတယ်နောက်ရှိတယ်ဘာလို့နောက်ရှိခြင်းလဲဆိုတော့မသိကြမှလည်းလုံနေလို့များတယ်ဒါဥစ္စာပြောတယ်ဒီကခေါင်းကပြောတယ်လို့ဗျာမိဘကြီးကစပြီးဒီဟာနဲ့ဒီကျမ်းနဲ့ဒီကားနဲ့ဒီလိုဟာတွေကလည်းလောကကြီးမှာလည်းမနဲ့လုံနေလို့များတယ်ဒါဥစ္စာပြောတယ်ဒီကခေါင်းကပြောတယ်လို့ဗျာမိဘကြီးကစပြီးဒီဟာနဲ့ဒီကျမ်းနဲ့ဒီကားနဲ့ဒီလိုဟာတွေကလည်းလောကကြီးမှာလည်းမနှဲတာဘူးတော့နှဲကြရလားဒီလိုလေဒီတိုင်းအစဉ်အာဇာနာရဲ့အာသီလရဲ့သမထရဲ့ဥပဒနာရဲ့မက်တယ်ဆိုတဲ့သင်္ဃာလေးဇာရမတွေဒီသင်္ဃာလည်းမဝေးမဖြစ်တဲ့သင်္ဃာကိုအားဝဲစကအနှစ်တော်အခုဘောကြအဲ့ဒါအနှစ်တော်မရဘူးဆိုပြီးဒီကလာဒီသောတဲ့ပုဂ္ဂိုလ်တွေလည်းဥပဒေလို့ဆိုင်မနှဲဘူးအဲ့ဒါရုပ်ကိုမရွေးတတ်လို့မဆိုတော့ဘူးလေဘယ်ကိုမရွေးတတ်တာနဲ့ပဲဒါမျိုးမရွေးတတ်တယ်ဆိုရင်တော့သုံးနာမှာရှိတယ်သုံးနာမှာတော့ဓမ္မတွေအောင်တော့ဟောတာနဲ့ကြည့်ကြတာရင်းကြရလားအဲ့ဒါသုံးနာမှာသစ်တယ်မှာဘာနဲ့တူတယ်နော်ဒါနဲ့တူတယ်ဆိုတော့လည်းလည်းလို့တော့ဖြစ်တော့ဘူးဖြစ်ပါမလားဘာလို့မဖြစ်ပါလဲဓမ္မတွေမထိုင်လို့ဆိုတဲ့ဒုက္ခရှင်းမှကြလားဒါကြောင့်ဓမ္မတို့ဒီဆရာတော်လမ်းဆုံးညာနဲ့လူသေးတယ်လို့ပဲဘယ်လိုစားဘောကြလားသမထဆရာတော်လမ်းဆုံးနေနော်လူသေးတယ်ကိုယ်လောက်ကြတဲ့ဒီလိုပဲရှင်းတတ်နေနော်ကိုယ်တယ်နဲ့မရှင်းတတ်ဘူးဘုရားကိုဒီညမှာဟောရကြတဲ့ဆရာကိုယ်ကိုဒီမကျင်တဲ့သိတတ်ပါဦးမပြောကြဘူးလားရောစံတဲ့ဆုံးမလိုက်တဲ့ဆိုတဲ့ဆရာဖြင့်ဓမ္မတို့ဒီပုဂ္ဂတာဝန်ခံနေတဲ့အတွက်ကိုဘုန်းကြီးတို့ကရေးပြောတာဒီပုဂ္ဂတာဝန်ခံနေတာကိုမခံဘူးလားခံပါဘူးဒီပုဂ္ဂအစဉ်ရင်းကြီးဟုတ်ကဲ့အာဟုရာအစဉ်ရင်းကြီးတမျိုးဘုရားအစဉ်ရင်းကြီးဒီနမကပါတဲ့အာဟုရာအစဉ်ရင်းကြီးဆိုတာနှစ်သာရဆံကြီးပေါ့အာဟုရာနှစ်သာရဆံကြီးတမျိုးဘုရားနှစ်သာရဆံကြီးတမျိုးဆိုတော့မျိုးဒီသဘောကအမြင်ကြီးကြည့်ရတယ်ဆိုတော့ဖြင့်ဒကာဓမ္မတွေပေါ်လာခုဒီကစဉ်းစားတော့90ရှိတဲ့ပုဂ္ဂိုလ်တရားနာတာ90ကျမှသူသာရွေးတတ်တာသော
60ရှိတဲ့ပုဂ္ဂိုလ်လားတရားနာပြန်တော့60ကျမှရေးတတ်တယ်ဆိုတော့အစားရရေးတတ်မှာသူကလူသားမြတ်တွေကဒီချိန်ကျမှရေးတတ်တော့တောင်းတော့အနှစ်ရအောင်မနှဲတော့ဆောင်းမိမိပါတော့မလားဆိုလို့ချိန်နေရမချိန်ရဘူးလားငယ်ကအရွယ်ကောင်းတဲ့တန်ကောင်းတဲ့ညံကောင်းတဲ့ကဒီလိုရေးတတ်မယ်ဆိုလို့ရှိရင်ဗျာတဏှာဟုတ်တာဘယ်မတမ်းဘူးအခုကဒီလိုရွယ်ရကြည့်ကုန်ပြီဟုတ်လားအနာကိုရမရကြတော့ဘူးဆိုတော့မှရင်းကြီးရထားတာတော့နောက်ကြတယ်လို့ဆိုတော့ဟုတ်လားနောက်ကြတယ်လို့ဆိုတော့ဘူးလားဘာနဲ့တူနေတယ်ဆိုတော့ရေဘဝဖြစ်ချင်းသစ္စာလေးပါးသိပြီတရားဟောမယ်သိကြလိုက်တရားဟောဆိုပြီးတော့ငါတရားနဲ့တဲ့ဘုရားရှင်ရဲ့ကိလေသာညှိမှုတွေကအုပ်ဖုံးနေတဲ့ညံပေါ်မှာများနေတယ်ဟောပြမစပါဘူးဆိုတော့တောင်းတိပြမာတို့လာတောင်းမှတို့ကိုယ်ကိုယ်တိုင်ကလည်းဟောခြင်းနဲ့သိရှိတယ်မကူပေါပြီးပဲဟောမကွာတဲ့တောင်းခံလိုက်တယ်ဟုတ်လားဘုတောင်းမှလည်းဟုတ်ပါဘူးကိုယ်လည်းဟောခြင်းတော့ပါဘာကြရလားအဲဒီလိုတောင်းမှလည်းပုဂ္ဂိုလ်လည်းတောင်းမှကိုယ်လည်းပြိမာစိတ်ကရှိပြီးဟောမယ်လို့စိတ်ကူးတော့ဘုရားဟောတာမလို့ဒီတရားကိုဆိုဗျာအနှစ်သာရရေးတဲ့တရားတွေဘုရားဟောရတာမလို့မြတ်တော်ကမဲ့ဆိုတဲ့သစ္စာပဲခေါ်တာအဲဒီသစ္စာတွေကဘုရားဟောရပါမယ်ဆိုတော့အာရယတော်ကြည့်တာအာရယဆင်းရဲတဲ့ပင်နဲ့လို့ခဲ့ဟောမယူရနဲ့ဆိုမယူရနဲ့ပြီးတော့အာရယဓမ္မပြီးသွားသမထကံဆုံးပုဂ္ဂိုလ်ဘာလို့ဆက်လက်ပြီးကြလာအာကသမထအရှင်းရှင်းသွားတယ်ဒီပုဂ္ဂိုလ်အတွက်ဘယ်စိတ်ထဲမှာမကျင့်နိုင်ဘူးခွန်နေနေနေပဲရည်ရည်နဲ့ဘုရားပြတဲ့သစ္စာလေးပဲကြည့်လို့သူကြည့်ရင်ဟောဘာလို့ကျင်ဘယ်လိုကိုဒီကိလေသာပါချပါလိမ့်မယ်ဆိုသူချရပဲဗျာဘာလို့လဲရှိတော့ဟောတယ်ဟုတ်လားအဲဒီဆရာကိုသွားပြီးတည်းကသူ့သာဟောလို့ရလို့ရှင်ကိလေသာကတပိုင်းကိုပရိသန္တနဲ့ဝိသေကမှာပယ်ပြီးတော့ပြင်တော့အနုပြရာကြီးကျန်တာကွာသက်သာတစ်ချက်ပြည့်ရရလို့ရှင်အနုပြရာကပြည့်တယ်တကယ်တမ်းပြတ်တော့မှာဒီတော့မတ်တွေလည်းလာပြသူကိုယ်တိုင်ကလည်းတွေ့ကြည့်တော့ဟုတ်ဘောသူနဲ့နေတော့ခေါ်ပြရှိနေပြီဘယ်နဲ့ဆက်လဲတော့နားတယ်အားပါဘယ်နားလဲဒါရမတို့ဒါကများတယ်နာကောင်းအောင်တွေ့ညံညံဒီဘက်ရအောင်လုပ်ပါဟုတ်လားမရောက်တယ်မရောက်တယ်ညံညံသုံးနံပါတ်လေးနံပါတ်နဲ့9နံပါတ်ညံညံလုပ်ဘာကြရလားခေါင်းရသေးလို့တော့မရဘူးရပါမလားဒါနဲ့ဘုရားကဘုရားလောင်းပြီးဘယ်တစ်ခါကိုရမယ်ကြည့်စီဒုက္ခတွေပါကြည့်စီသူ့တော်ပြန်ဘုရားအကျဉ်းကြီးကျုံတော့လို့ငါလည်းမတတ်နိုင်ဘူးလက်ဆွဲရပြီမဖြစ်လို့လက်ဆွဲတော့လက်ပါလာဒီမှာဒီနိုင်ရမေးဖို့တဲ့ဒီကမှာလည်းမေးဖို့တဲ့လက်ပါလာလက်ကျင်မဲ့သံဃာဥပပတ္တဥပပတ္တကသဘာဝအဖြစ်ပြောနေလူတူတွေကသဘာဝအဖြစ်သိသိသိမှာမဟုတ်ဘူးတွေကသဘာဝဒုက္ခဒုက္ခပြအဲ့ဒါဘုရားကျင့်လို့မရဘူးဒီကရပါမရနိုင်တော့ဘယ်လိုလုပ်တတ်နိုင်တော့မတတ်နိုင်ဘူးအဲ့ဒီပါဝင်သွားဆိုတော့နားရပါတော့ဘူးဘယ်လိုလုပ်ကြအောင်နားပါလေရတာဘယ်တော့ကရာယူရှိသေးရတာအဲ့ဒီပါဝင်သွားဖြစ်နေဒါရကြီးကဘယ်လိုဆက်ဟောရတယ်လားဆိုတော့ဒီဒိဋ္ဌိပေါ်ကလားဘယ်လိုဖြစ်ကြလားဘယ်လိုကျုံဘာသာရနေရမယ်ဘာသာလို့ဆိုရွတ်ဖို့ဘူးဒါရမှာတော့ဘယ်လိုတာတော့အမှန်တော့ကြောင်ကောင်းမလားအဲ့ဒါသမารလည်းဒီပတ်လဲတော့ကြွားပြီးကဘာငါရတယ်ဆိုမဆိုးလို့လားကဘာငါရတက်ကြည့်ရတယ်ငရဲကကဘာငါရလို့ဆိုပါဘူးငရဲကသံတုံးကြီးခံတာလားဘယ်တော့ကဘာငါရရှိပြန်ကြဆိုတာလာသေးတယ်ငရဲကတော့ပါတော့သံတုံးကြီးခံပြောမလားအဲ့ဒါဒီစိတ်ကလေးကိုမြန်မြန်ပိုင်းပြအောင်ရပြအောင်လုပ်ပါဆိုတာသိတယ်ဆိုတယ်အဲ့ဒါနဲ့မလားဒီမှာဥလာရလို့ဆိုလို့ရှိရင်ပဲရိုးတာနောက်ကျနေညာမင်းညာမငဲမဆက်တော့မယ်ဒါပဲလို့ဆိုရင်နော်အတူတူပါပဲအဲ့ကျင်းကြရတာဓမ္မတို့ဒါကြောင့်ဘုမရေးတတ်တော့
ဘူးမရေးပြီးတော့တတ်ပြီးနေတဲ့ဒီလိုနံပါတ်ကျင်းမလားဒီလိုကံလည်းလို့ရှိရင်ဖြင့်ဓမ္မတို့ကိလေသာငြင်းညင်လို့ကိလေသာငြင်းတဲ့ရုပ်အရင်ပင်လည်းလို့ရှိရင်ဒီဟာတွေလည်းစိတ်တံတော့ပါသွားတယ်ပါဘူးလားပါပါဒါနဲ့ဖြင့်ဓမ္မတို့သုံးနာမကဘာဆန်းပြတဲ့ဒီဟာလည်းအတားရှာပဲဟုတ်လားကိုလောက်ထားတဲ့လောက်ကရောအကာလောက်ပဲဆိုတော့သုံးတယ်သုံးပါဆိုတော့ဥပအောင်မနေလို့ဒီဟုတ်လားဘုရားအတိုင်းတက်တော့ဖြင့်အပွေးခိုက်အပွေးတဲ့တော့ဖြင့်အကာခိုင်မယ်ဆိုတော့ဒီဟာကသမနဲ့ဆိုလို့ရှိရင်ဒါရမျိုးပါလို့ပြောမှာဒါရနေလုံးပေါ့လို့ဆိုမင်းနဲ့တော့ကိုယ်ဖြစ်တာလေဟုတ်လားဘုရားတဲ့တကယ်တမ်းဝန်ကျင်တော့မခံဘူးဘောကြလားဘိုင်းတော်ရင်တရားဓမ္မတွေဒီနေ့ပြောလိုက်ကြတော့ဘောကြပြီနော်ကျင့်စဉ်ယူပြီးဟုတ်လားဒါမျိုးဆရာယူဒါတခါတော့မှတ်တာပါတခါတော့မှတ်တာပါဘိုင်းတော်နဲ့ပြောသောပုဂ္ဂိုလ်ကသူကယူဝင်လာပြန်တယ်ဟုတ်လားသူသမဏလေးလို့ဒီကာလအာနာပါနာလေးနဲ့ပဲအမြင်ထင်လေးပေါက်နေတယ်ဆိုကြပါစို့ဗျာဟုတ်လားအာနာပါနာဓမ္မကြီးလေးတောင်းပန်တော့ပုဗ္ဗံမေကလေးပါလေးပန်းပြီးဒီကာလဒါပြင်းနေရှင်းနေတော့ရှိပါပေါ့ဗျာအဲ့ဒါလေးကိုပဲသင်ကြည့်ပြီးဒီကာလဒီလိုမျိုးပဲရှိပေါ့ဘုရားဓမ္မကဘောကြလားသမထဓမ္မတတ္တယပုဂ္ဂိုလ်ဝိပဿနာပုဂ္ဂိုလ်ကဒီဟောဝိပဿနာပုဂ္ဂိုလ်ကတရားဓမ္မတို့ဘယ်နှမနော်ပြည့်ပြည့်ကလေးတွေမင်းတို့ဩဝါဒပိဋိပတ်တိဒီမောက္ခဆိုတဲ့ဝိပဿနာဉာဏ်ကြီးရောက်လာတယ်ဒါပြီးဒီကလာငါတော့ဖြင့်ပဂတိဆိုတာတရားဓမ္မသိလိုက်တဲ့အခါငြိမ်းပြီးစိတ်နဲ့ငြိမ်းကိုယ်လည်းငြိမ်းပဂတိဒါပဂတိရှိတယ်ပဲဖြစ်တယ်သိလိုက်တာကတော့ပဂတိဒါလည်းအကျဉ်းပိုက်စမ်းဝိပဿနာလုံးနေတဲ့ပုဂ္ဂိုလ်မှာအခုပြောမှသာသိတယ်ဘာဝပဂတိဆိုတာကိုယ်ငြိမ်းစိတ်တပဂတိကစိတ်ငြိမ်းအဲ့ဒါကဥဒိယဘေကမြင်တဲ့ပုဂ္ဂိုလ်မှာဖြစ်တယ်သိရမယ်ဒီခုပါတခုသဘောကျလားဥဒိယဘေကမြင်တဲ့စိတ်ပြမြင်တဲ့ပုဂ္ဂိုလ်ဘာဝပဂတိစိတ်တပဂတိကိုယ်လည်းငြိမ်းစိတ်လည်းငြိမ်းပြီးကြတယ်အေးမနေဘူးလားအဲ့ဒါကိုပဲနဲ့မက်ကျင်နေပြန်လို့ရှိရင်လည်းဓမ္မလွဲလို့မဟုတ်လွဲလို့မဲ့ဘယ်လိုလဲဘာဖြစ်ပဂတိဆိုတာဘာပါလဲငိမ့်တာကဘာပါငိမ့်တာပါလဲဘာပဂတိစိတ်ပဂတိကိုယ်လေးစိတ်ကိုပြည့်တဲ့ကလေးနဲ့ငိမ့်နေတာဟုတ်ဗျာဒါလေးကမက်စပါရတော့မက်ဆိုင်တော့ကိုယ်ဆိုင်တော့တို့တော့ပြေပြောဖို့ဆိုလို့ရှိရင်ဓမ္မတို့လေးနာပတ်တယ်အခိုင်နဲ့နှိမ့်တယ်လို့မနှိမ့်ချက်ပဲဘူးလားသူကပြည့်နေတာပဂတိမှာသူမတတ်နိုင်ပဲဘာဝပဂတိနဲ့စိတ်ပဂတိတော့ဥပယိတတ်နိုင်သိချက်မြင်တဲ့ပုဂ္ဂိုလ်များကိလေသာပဂတိကိလေသာငြိမ်းမှုကြတော့မတတ်နိုင်တော့ဘယ်လိုလဲဆရာမကူလို့ဆရာကောင်းနဲ့မတွေ့လို့ဒီနေရာမှာဟောရပြောတဲ့ဆရာကညံ့နေမဲ့လို့ရှိရင်ဒါနဲ့တင်းတင်းပြီးဒီကလာနေပြန်တော့ဘာသမ်းပြန်သွားဘယ်လိုဆိုလို့ရှိရင်ဘယ်သူမှမရတဲ့ကိစ္စရှိတယ်သူသင်ကြည့်တဲ့လက်ပါတော့ပါဘူးဒါကဆရာကကြံမကြံဘူးလားဆရာပြောရဆိုစရာမြတ်စွာဘုရားဟောခြင်းကိုဒါမဟုတ်သေးဘူးဒီကအောက်ပန်းကြသေးတယ်ဒါကိုပဲဘာပဂတိစိတ်ပဂတိကိုဒုစရနေနဲ့စစ်စစ်ကိုလည်းကြံဖမ်းပါရမကူရဘူးလားကူရပါဘူးကိုယ်နဲ့ဒါကလည်းစိတ်ပဂတိကဘယ်လိုသူအားရသူပေါ်နေတဲ့စိတ်ပဂတိကနေနေနေရလားသူ့ပေါ်ညာရောက်လာတော့မနဲ့ဖြစ်တဲ့နယ်ပြောမသွားဘူးလားတော့တော့ဖြစ်တယ်မယ်ဒီတိုင်းငင်းခံနေလို့ရှိရင်ဘယ်နဲ့သင်ကြလဲမန်တက်ပါမလားအဲ့ဒါကိုလည်းသူ့မဲ့လို့သင်ကြတယ်ဓမ္မတော်ဝုဒိသာဘာဝမက်ရှင်လို့ပေါ်ဆန္ဒလို့တနည်းဝဂ္ဂလိလို့လက်ဒီကနေ့လည်းလည်းပြည့်တယ်မဒုက္ခရောက်ဟုတ်လားဒီကနေ့လည်းလည်းကဘုရားနမိတ်တွေထင်လာရဲ့ကောင်းလို့ရလားကောင်းပါဒီပေါ်ကိုစိတ်ဆက်နေတာ
ဆိုရဘူးလားပြင်းကြပါလားဒီစကားတစ်လုံးဟာကအလုံးသမားအတွက်မှာအလုံးကြီးပါဘာကြောင့်ဘာမှမလုပ်သေးတဲ့ပုဂ္ဂိုလ်အတွက်ကတော့သူနားလည်းပဲပတ်တာအလုံးသမားအတွက်ကဆိုဒါအဖြစ်တက်ဖို့ဝိဇ္ဇာကသိအဖြစ်ကိုကြားဖို့ပါတယ်ဗျာဒီကဘာမှကျေးဇူးမရှိဘူးသိမှန်တော့ကြဘာပြရလဲငါတော့မင်းဒီကစက်ထိုက်တယ်လို့ကြားတယ်ဘုရားနဲ့ဆိုပြီးဘာကြောင့်သူရရတဲ့ဘုရားရတာပေါ့ဗျာအဲ့ဒါဘာလို့လဲကျေနပ်ပြန်သွားတဲ့ပုဂ္ဂိုလ်ပါလေအဲ့ဒါဒါလည်းကိုယ်အားနဲ့မဲ့ခဲလို့ဆိုပြီးကြားတဲ့ဆိုလို့မဟုတ်လားဒါကြောင့်ဆရာကလည်းဒီတော့ဟောတယ်ဆိုတော့ကျေနပ်ကြဆရာကလည်းမဲ့တာမဲ့ပဲမပါဘူးဆိုရှိတော့လုံးမင်းကကောင်းကောင်းနေပြီးကောင်းကောင်းတာပြေဖို့ရှိတယ်ဆိုတော့သူလည်းရှိမတတ်တဲ့ဘူးဒီတိုင်းရနေမယ်ဆိုလို့ရှိရင်ဒါပြန်မလန်းဆုံးတဲ့ဆရာလေအဘာကံကြံတဲ့ပုဂ္ဂိုလ်အာဘိမှုဖြစ်သွားတာပေါ့မဖြစ်ဘူးလားဖြစ်သလားအဘာကံကြံတဲ့ပုဂ္ဂိုလ်ဘာဝင်လို့ကိုမဆိုင်နိုင်ကံကြံတဲ့ခိုင်မာတယ်ကဘယ်လိုကြံနေလဲဘာကြီးပြမလားဒါနဲ့ဒီလိုဒီကားလို့ဆိုရင်ပြိဿမြောက်ဒီနေ့3 4ဟုတ်လားဝိကုမြောက်ပါလေအလုသမားအတွက်ပါချင်းစဉ်းစားတဲ့ဒီကခန္ဓာတစ်ခုမဆိုနိုင်ဘူးအလုသမားအတွက်ပါလေအလုံးမလုံးသေးတဲ့ပုဂ္ဂိုလ်ရဲ့အလုံးလုံးမယ်လို့ဆိုလို့ရှိရင်ဒီရောက်မှာပဲမရောက်ဘူးလားရောက်ကြံသူလည်းစဉ်းစားပြီးသားခုကပတ်ထားတယ်ဒီတစ်အောင်ပါပဲဒီပဂရိနဲ့ချင်းကိုယ်စိတ်ကလေးငြိမ်းအေးနေုံနဲ့မရဖဲနဲ့ဒီပြမတွေ့တွေ့ရှားပြီးကြတာဆက်တဲ့အောင်လုပ်ရမယ်ဒီနေ့ကြောက်ပေါ့ဒီကမှာဒုက္ခတွေကိုချုပ်အောင်လုပ်ရမယ်နောက်တော့ဘယ်လိုဒုက္ခချုပ်သွားတဲ့ခါကျဘယ်လိုဆက်ဆက်ဥစ္စာမတွေ့တော့ဘူးမတွေ့သေးခင်ကပဂရိနဲ့ကဆိုလို့ရှိရင်ပဂရိကမတွေ့တာရင်းနေလားဒီပြမရှိလို့ကပဂရိဆောင်းမောင်းနေလို့ကပဂရိနားမောင်းနေဖြစ်တယ်မတွေ့ပြမလားဘာမီးဒါဖြင့်ဒီပဂရိကိုပြတ်ပြီးဒီကာလဖြစ်တယ်မတွေ့ကြအောင်ရှားကြလိုက်ဆက်ဆက်သွားလိမ့်မယ်လို့အောင်နေပြမလားလူကမားပါဖြင့်ဘယ်လိုယူကြည့်တယ်ဆိုတော့ဒီနေ့တရားပေါ်လာကြပေါ်လာနော်ဒါပြီးဒါဖြင့်ဒီနေရာမှာဆရာလည်းဒီဆရာကိုအနှစ်သေးတဲ့ဆရာမဟုတ်တော့ကြောင့်ဒီဆရာလည်းသင်လိုက်ကိုယ်ကိုယ်တိုင်ဘုံမြတ်မှုကိုလည်းဒီနေရာမှာမှန်ပါဒါပုဂ္ဂိုလ်များအဲ့ဒါသူတော်ဘာမှမရဘူးဆိုတော့ဒီနေရာကလာပြီမလာဘူးလားဒီမှာဆရာကိုယ်ကိုကြောက်ကြံတယ်ဆရာကလည်းဘလောက်နဲ့ပဲနောက်ဆက်ပုံစွတ်လို့သုံးခဲ့ဆက်လိုက်ရင်လည်းပူကြည့်နေဘာရမလို့ကျင်းတတ်ဗလားဒါနဲ့ဒီနေရာမှာအတော်ရေးမကြည့်ဘူးလားရွေးချယ်မှုအဲ့ဒါကတရားမနာရဘူးလို့မဆိုဘူးတရားဆိုရင်တော့ကိုယ်ရှင်ရှင်နေတဲ့ဘာမှသိမလားရှင်ရဲ့ဒီ3 4 5ခုကြောင့်ရှင်ရမှာအဲ့ဒီရှင်ရှင်နေတဲ့ဘာတော့ဒီဆရာကဒီဆရာဟောနေကဘယ်လေးရှိတယ်ကျက်လေးရှိတယ်နှစ်လေးရှိတယ်သုံးလေးရှိတယ်ဆရာကလည်းရှင်ပါ့ဘာရင်းကြည့်လားဒါကလည်းလာဆုံးပါဘောရဒီမဆင်းနိုင်လေအဲ့တော့ဘုရားကြီးဝိဇ္ဇနာကလည်းပရံဟောဆိုတယ်သူတို့ကဘာမှကြံတယ်သူတို့ဆောက်ဖို့ကထားတယ်ဒါကြည့်နေတယ်သူတို့ဆောက်တာတော့ကြတာနဲ့ဆိုရင်လည်းလဲကြရတော့မလဲတော့ဒါကဓမ္မအစဉ်နဲ့ရှိဆရာပြောတယ်ဆိုရင်ဆရာဘုရားဆင်နေဒီကပါပဲဓမ္မကြီးခရီးပတ်ရမှုကိုဆင်ရပါပဲဆိုတော့တော်တော်ရေးကြည့်တဲ့တရားနှစ်ပုဒ်ပါလားမတော်ဘူးဆိုတော့ဒါကြောင့်ရေးကြည့်တယ်လို့ဖတ်ကြရတယ်အဲနာတဲ့ဓမ္မတို့ဝိပဿနာလုပ်တဲ့နေရာပါလဲသိစက်တဲ့တရားသိလားခန္ဓာကိုယ်ရံစင်းနေပေါ်လာတာအမဲ့ဆိုလို့ဆင်လိုက်ကြတယ်ဘာလို့ဟုတ်တယ်ဟုတ်ပြီအဲ့ဒါဒီဘာလို့ဘူးကဝိပဿနာဉာဏ်နဲ့ပြီးတော့ဒါကမြင်ပြီးတော့ဉာဏ်နဲ့ကဒါဒီအာမကိုနဲ့ကဒါဒီချက်ပြတော့မဖြစ်ပြနဲ့မဲရမင်းပါနဲ့မဲနေ
စားကလည်းမရှိသေးတော့မလာတော့ဘူးဒီသွားတော့ဟုတ်လားဒီလိုဆိုမကူလိုက်လို့ရှိရင်ဖြင့်သူကသူတနာဝင်လာပြီးအလုပ်ကိုရက်ဒါမှမဟုတ်သူကြီးကလည်းပါရပြီးကလည်းသူ့တဲ့ကိုရှာမတွေ့တော့ဘူးသူရဲ့အဲ့ဒီကြသက်သက်သက်ဆံတော့ဒါဖြင့်ဘာဝနာမဟုတ်သေးတဲ့အတွက်ခိုင်တဲ့ဒီကမှုကိုရှိလားမရှိသေးဘူးဆိုတော့ကျင်တော့ဗလားဒါနဲ့ပဲခင်ဗျားတို့ဝိပဿနာအလုပ်ကိုလည်းလုံးသူ့လိုမလုပ်ဆင်းနဲ့ပဲမှတ်သက်ဟုတ်လားသူ့လိုရင်းနှီးတဲ့ကမရောက်ဆင်းနဲ့ပဲရံကုန်ရောက်နေတယ်လို့ဆိုလို့မရဘူးဟုတ်ကဲ့ဒီကနေဒီရံကုန်ရောက်နေတဲ့ပုဂ္ဂိုလ်ရင်းနှီးတဲ့မှမရောက်သေးတဲ့နဲ့တောင်းမှမရောက်သေးတဲ့နဲ့ရံကုန်ရောက်ကျင်တော့အဲ့ဒါဒါမှလည်းဒီသက်ရှိရရှိရရှိရသူ့ဥပဒနာညာဒီကားလို့ဆိုရင်ဓမ္မတို့အမြင့်ကြီးတာမဟုတ်တာသူမပါမပြီးသေးတယ်တပည့်ကြလားအမြင့်တော်ပုတ်သေးဘူးသူမပါရင်လည်းမပြီးသေးဘူးဆိုတော့တပည့်ကြလားဒါမျိုးတော့ဖြင့်သူမပါရင်မပြီးတဲ့အတွက်သူ့လို့ကိုဖြင့်ဉာဏ်ရှင်တိုင်းလုပ်ပါလို့ပြောဘုန်းကြီးကတက်သွင်းလိုက်တယ်တော်တော်နဲ့တော့ငါတို့ကျိုးစားလို့ဝိညာဉ်ကရှိတယ်ရှိသေးဟုတ်လားဒီလိုရှိသေးဒီလိုရှိသေးတဲ့အခါကျလို့ရှိရင်ဒီလိုစိတ်လောင်ရှိလိုက်ရောဒီလိုရှိရင်ရှိဒီလိုရှာမလို့တဲ့အခါကျလို့ရှိရင်ဘုန်းကြီးကသတိပေးလိုက်တယ်ဝန်းနဲ့လက်ရှိလိုက်အဲ့ဒါဒီဘမှာပေါ်လာတဲ့သဘောလေးတွေရှိသေးတယ်ဘယ်မှမရှိရင်ဉာဏ်ရှိရဘူးရှိတဲ့နေရာလိုက်ပါတနည်းပြတ်နေကြတယ်မရှိလို့ရှိရင်ဘယ်တော့အဲ့ဒါဒီဘမှာလိုက်ပါဒီဘမှာအများကြီးမရှိဘူးဘယ်မရှိရင်ဒီရှိရဒီမရှိရင်ပြတ်အာရုံနာပါမှာတခုရှိရမရှိဘူးလားအဲ့ဒါလိုက်ကြရတယ်ခင်ဗျားတို့ဒီဘယ်နှခါမှတော့မေးရင်မနှပြောအားဟမ်ပြတ်နာခါနာအပြင်းကအပြင်းကခါနာဆိုတော့ပြတ်မရှိရင်ပြန်လာတယ်ဟုတ်လားအပြင်းမရှိရင်အဲ့ဒါအပြင်းရှိရင်ရှိတယ်လို့တော့မကြည့်ဘူးအပြင်းပေါ်နေပြန်မှမရှိဘူးပြန်မှပေါ်နေရဲ့ဝေဒနာဟူပြီးစိတ်ဟူပြီးဒီတိုင်းပါအမှတ်ပဲကြည့်လိုက်ဘာဝနာဓမ္မတို့ဥပဒနာကိုရှိတတ်တယ်ဥပဒနာရှိတတ်ပြီဥပဒနာရှိတတ်တော့ကျတော့ချင်းအပြည့်စုံတွေကပြန်တော့ကိုစိတ်လာပြီကျူလာတာလည်းအမှန်တန်ညာနဲ့ဖြစ်တဲ့ကိုကိုက်တော့တာပဲဆိုပြီးကြတော့ငါတို့ညာနဲ့ဖြစ်တဲ့နဲ့တိုက်တာနဲ့ပဲအရှင်ကြီးကြီးကလည်းပဲဒါပဲတော်ကိုပြီးပေါက်ပြီးပြေနေပြောဖို့ဘာမလုပ်နဲ့တပည့်ကြပြေနေပြောဖို့မလုပ်နဲ့ပုဒ်တန်တွေကတော့ဟောလို့နဲ့မိစ္ဆာစလုံးဒီလုံးကသင်ခဲ့တာနဲ့နောက်ကြီးကမဆွတော့ဘူးအခါကြီးနဲ့လည်းနာမဘူးရဒီလိုဝဆောင်ရတာဒီကတော့အပေရီလာထိုးထားတယ်တပည့်ကြလားတချို့အပေရီကျတော့ပတ်ကြားလေးထားတယ်ဘယ်တော့မှညတော့မှာညမဘူးလားအဲ့ဒါကြောင့်ဓမ္မတို့ဘုပုဂ္ဂိုလ်တွေဆက်တဲ့ကိုယ်ဆက်မလားလို့မေးတကယ်တော့ဘုပုဂ္ဂိုလ်တွေဆိုဘယ်မှမပြောကြတော့ဆက်ပြီးဒီပါကနှုတ်ကောင်ဝင်သွားတယ်ရှိပါသေးတယ်။ဒါလို့ဒီလိုဆက်မှာလားမဆက်ဘူးလားဝေဘာနိုင်လား။ဝေဘာနိုင်တော့မလုံးတယ်လို့သိချင်လို့လုံးမလားဘယ်လိုလုပ်ကြမလုံးတယ်လို့သိချင်လို့တော့ပါလို့ဆိုတော့အဲ့ဒါမှမသိဘူးဆက်ပါတပည့်ကြလားဘယ်လိုလဲကြတယ်တရားဓမ္မတို့အနှစ်ကိုပါကြည့်မှာတပည့်ကြလားပါကြည့်မှာအနှစ်မကောင်းသေးတဲ့ကာလပါလည်းမစံတော်ကြီးသိရမယ်ကြီးဆံနေပြီတပည့်ကြလားစံတော်ရပါလားစံတော်ကြီးကျိုးမဲ့ပဲမရဲမှာသုံးမတဲ့မယ်ဆိုတာတွေကဓမ္မတွေသိချာမှတ်ပြီကျိုးတယ်ပဲတယ်သုံးမတဲ့တယ်အကုန်ဖြစ်ပြီလားအဲ့ဒါဓမ္မတို့ကျွတ်တို့ဘုရားကပရိနိဗ္ဗာန်အစမီလူတယောက်ရှိမှရှင်ဘယ်ပုဂ္ဂိုလ်ရှိလိုက်ရှိနေချမ်းကြီးရှိတဲ့ပုဂ္ဂိုလ်တွေသိကြရမှတော့သိတဲ့လူကြီးလည်းကောင်းတဲ့မျိုးဆိုးတွေကအဲ့ဒါတွေကိုအခုကျွတ်တို့ပဲရှင်နေဆိုင်နေပုဂ္ဂိုလ်ပြန်ကြည့်ဟုတ်လားကြာရတဲ့သူရှိဟုတ်လားရောဂါနဲ့ဆက်ပြီးကျလည်းမဟုတ်ငွေလည်းမဟုတ်ဒီလိုရမလို့လား
အဲ့တော့နောက်ဆုံးကဒီလိုတောင်းရတာတွေနားရတာကသူတို့ကပြုရတယ်ဆိုတော့ကတန်းကုန်ဘုံလို့ကအမှကျွေးမိုးဟောလို့ရဘူးတာတက်အခုကျွေးမိုးဟောလို့ရဘူးတဲ့ကူမနိုင်ကြနေရဆက်လိုက်တဲ့ဖြစ်ချင်းမှမပြောပါနဲ့အတော်ဆုံးနေဘူးလားဘာသာပြန်ဓမ္မတို့အဲ့ဒါတွေမခိုင်ရဲတာအခုစတာဘူးဘာကြီးပါတော့ခိုင်ရဲတာဒါဖြင့်ခိုင်ရဲတာတွေရတဲ့ပုဂ္ဂိုလ်တွေကြတယ်ရှားနေကြည့်ရတယ်ဒါဖြင့်ကျတဲ့ဒီမခိုင်ရဲတဲ့လို့ချင်းဘဝရှင်ကလည်းဟောတဲ့အတိုင်းဒီမုံကိုမိုးလျာဘူးတောင်းဝင်ပြန်မြေကျိုးလို့ရှိပြီဆိုတော့ဘာလို့လဲအဲ့ဒါကိုကိုယ်ရှင်နေပြန်ပြီးတော့ဘုရားဘာမှပြည့်နေပါလို့ဘာမှပြည့်ပေါ်ရင်မခိုင်းလို့ကြိုးကြတာကပတ်ပြောမလားဘယ်ဘာမှပြည့်နေလို့ကြိုးနေလို့လားဒါလိုမှနေကြတယ်ဒါတွေမခိုင်းလို့ပြည့်စည်ကြတယ်အခုဘုံဘုံနဲ့အစေရဘူးလားအဒီကလည်းကအခုဆောင်းနဲ့ဖြူပြီးတော့နောက်ဖြူဖို့မှလည်းမရှိဘူးဟုတ်လားနောက်ဒီဘက်ကတော့သူများတော့တက်နေပြီးကိုရိုးကျိုးပြီးကိုဝဲရှိမှာတော့အဲ့ဒါမြန်မာလေးကလောက်ပါအတက်ကျတော့ဘူးလားပုဂ္ဂိုလ်ဝေဒနာလို့ဆိုရင်နှစ်သာရပြောမြန်မာလောက်ပါလောက်တဲ့ခါကျတော့ဆိုရင်နှစ်သာရမြင်တဲ့ခါကျတော့ခင်ဗျားတို့သိတော့ပါပဲနှစ်သာရမြင်တဲ့ခါကျတော့သိတယ်လေဘယ်လိုလဲတော့မမေးတဲ့ခါနှစ်သာရဆိုတာဟာနိဗ္ဗာန်နှစ်သာရနိဗ္ဗာန်ဆိုတော့ဘာလဲနိဗ္ဗာန်ဆိုတာနိဗ္ဗာန်နိဗ္ဗာန်ကိုမမြင်သေးဘူးကိလေသာဘယ်တော့မှမသိဘူးနိဗ္ဗာန်မမြင်သေးဘူးဘာမှမသိကိလေသာမသိသေးဘူးစိတ်တို့အမျိုးမျိုးဆက်တယ်ဒီကြိုးရပြောင်းလဲဆက်ပြပေးပါလားဒီကြိုးလေးတွေပြောင်းဟောဒီကြိုးလေးကနေပြီးတိရစ္ဆာန်ပြစ်ကြပြီးကြပြအောင်အဲ့ဒါနိဗ္ဗာန်မမြင်သေးတဲ့ပုဂ္ဂိုလ်မှာကိလေသာကအကုန်သူကမလုံးချနိုင်လို့နိုင်နိဗ္ဗာန်မမြင်သေးတဲ့ပုဂ္ဂိုလ်ပြောမလားနိဗ္ဗာန်မမြင်သေးတဲ့ပုဂ္ဂိုလ်ကိလေသာကဘာလို့မလုံးချနိုင်လို့ပဲယုံကြည်ကြလားမလုံးချနိုင်လို့ဆိုတော့သူကျင်ကသူလည်းကျင်တယ်လို့မဟုတ်ဘူးပေါ့ဗျာရတယ်လို့ပေါ့ဒီမှာကကိလေသာဆင်းရဲတဲ့နိဗ္ဗာန်မမြင်သေးတဲ့ပုဂ္ဂိုလ်ကမနည်းကပြမာကြီးဟုတ်လားမနည်းဝတ်ရှိဘယ်လိုရှိမှာအပြမာနာကလားမှန်တယ်တပည့်ကြလားပြောကြလားဘယ်ဝင်နေဒီတိုင်းတောက်ကြ